Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Gracious Planning Center Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ share လုပ်ပေးသွားမယ့်အပိုင်းလေးကတော့နိုင်ရီအကြောင်းပဲဖြစ်ပါတယ်ကိုတစုံတဦးကနေပြီးတော့ဘယ်နှစ်နာရီရှိပြီလဲဘယ်ချိန်ရှိပြီလဲမေးတဲ့အခါမှာပြန်လဲဖြေကြားတဲ့အောင်နိုင်လေးတွေကိုဤစနစ်မှန်မှန်နဲ့ဘယ်လိုပြောရမလဲဆိုတာလေးတွေကို share လုပ်ပေးသွားမှာဖြစ်ပါတယ်အဲ့ဒါဆိုအရင်ဆုံးတို့တွေက AM နဲ့ PM အသုံးနှုန်းလေးကိုကြည့်မယ် AM နဲ့ PM 9မှာ AM မှာလည်း12နာရီရှိပြီးတော့ PM မှာလည်းနာရီပေါင်း12နာရီရှိပါတယ်ဒါဆိုရင် AM ကဘယ်ချိန်နေလဲဆိုရင်ညတကောင်12နာရီเนาะညတကောင်ဒီ12နာရီရနေပြီးတော့နေ့လယ်ထမင်းစားချိန်17နာရီထိက AM ကိုသုံးရမှာဖြစ်ပါတယ်ဒါဆိုရင်ညတကောင်12နာရီညတကောင်1နာရီ2နာရီ3နာရီ4နာရီ5နာရီ6နာရီမနေ့ပိုင်းနေရောက်ပြီး6နာရီ9နာရီ10နာရီ9နာရီ10နာရီ17ထိကဒီ12နာရီကနေပြီးတော့မနေ့ပိုင်း17နာရီထိဆိုရင်သူကနာရီပေါင်း12နာရီရှိပါတယ်ဒါကို AM ကိုသုံးရပါမယ် AM ဆိုတာပါလဲဆိုရင် after midday ကိုအတူက AM လို့သုံးတာဖြစ်ပါတယ်နောက်တစ်ခုကနေ့လယ်12နာရီကနေနေ့လယ်12နာရီကနေပြီးတော့ည17နာရီထို့ထိက PM ကိုသုံးရမှာဖြစ်ပါတယ် PM ကကြတော့ပါလဲဆိုရင် before midday ဒါဆိုရင်တို့ကအရင်တော့မှတ်ထားကြတာကမနက်ခင်းဆိုရင် AM ပေါ့နော်ညနေဆိုရင် PM လို့မှတ်ထားရတယ်ဒီလိုမဟုတ်ဘဲနဲ့ညတကောင်12နာရီကနေနေ့လယ်ထမင်းစားချိန်17နာရီထိက AM လို့သုံးနိုင်ပြီးတော့နေ့လယ်12နာရီကနေပြီးတော့ည17နာရီထိက PM လို့သုံးတာလေးကိုပြောင်းပြီးတော့သိရှိရပါမယ်ဒါဆိုရင်ကျတို့ကကိုတစုံတစ်ယောက်ကနိုင်မေးမယ်ဒါမှမဟုတ်လို့ရှိရင်တစုံတစ်ယောက်ကိုကအချိန်နိုင်မေးချင်တဲ့အခါမျိုးမှာဘယ်လိုတွေမေးကြသလဲ informal အနေနဲ့ကတော့ informal ဆိုတာက same possession ချင်းအလားတူညီတဲ့အနေထားတူညီတဲ့လုပ်ဖို့ကိုင်ဘက်တွေတငယ်ချင်းတွေနောက်တစ်ခုက native speaker တွေသုံးတဲ့ပုံစံ informal ဖြစ်ပါတယ် informal ကတော့ရင်းနှီးသုံးတဲ့ပုံစံပေါ့နော်သူကရိုင်းဆိုင်တဲ့ပုံစံတော့မဟုတ်ပါဘူးရင်းနှီးသုံးတဲ့ပုံစံမျိုးလေးတွေဆိုရင် what is the time what time is it ဒါမျိုးလေးတွေမေးတတ်ကြတယ်ကိုကလည်းအချိန်သိချင်ဒါမျိုးလေးမေးမယ်အချိန်သိချင်တဲ့ကိုတငယ်ချင်းကိုမေးမယ်ဆိုရင် what time is it okay ဒါဆိုရင်ရပြီဒါမှမဟုတ်သစိမ်းတယောက်ကိုမေးမယ်ဆိုရင်တော့ formal ပုံစံမျိုးလေးမေးမယ် formal ပုံစံဆိုရင်ဘယ်လိုမေးမလဲဘယ်လိုမေးခံရလေးရှိမလဲဆိုရင် could you tell me the time please အချိန်လေးသိပြရစီလားဒါမျိုးလေးတွေမေးခွန်းလေးတွေမေးရမယ်မေးခွန်းလေးတွေမေးခံရမယ်ဒါဆိုရင်နိုင်တွေကိုပြောတဲ့အခါမှာ teacher တို့ကလက်တံအတူသည်နိုင်ကိုပြတယ်လက်တံအရှိသည်မိနစ်ကိုပြတယ်ဒါသိပြီးသားလက်တံအရှိကစနစ်ကိုရောက်ပြီးလို့15မိနစ်စွန်းနေတယ်ဆိုရင်ခြေတို့က quarter ကိုသုံးမယ် QUARTER quarter နောက်တစ်က30မှာရောက်နေတယ်ဆိုရင်တို့က half ကိုသုံးမယ်30မှာရောက်နေတယ်ဆိုရင်ဘာကိုသုံးမလဲဆိုရင် half ကိုသုံးမယ်နောက်စနစ်တိမှာဆိုရင်တော့ဘာကိုသုံးမလဲဆိုရင်စနစ်တိမှာဆိုရင် o'clock ကိုသုံးမယ်စနစ်တိမှာဆိုရင် o'clock ကိုသုံးမယ်ဒါဆိုရင်9နာရီအထိပဲဆိုပါစို့9နာရီအထိဆိုရင် it is 5 o'clock okay now မိနစ်စွန်းတာတွေစက္ကန့်မိနစ်စွန်းတာတွေကိုပေါ့နော်ဘယ်လိုလေးသုံးမလဲဆိုတာလေးကိုတို့တစ်ချက်ကြည့်ရအောင်နိုင်တွေကိုပြောတဲ့အခါမှာ format လေးတစ်ခုနဲ့ပြောမယ်ဘာလဲဆိုရင် minute နော် minute အပေါင်း parks ဒါမှမဟုတ်ရင်2 minute အပေါင်း parks ဒါမှမဟုတ်ရင်2ပြီးရင် hour လာမယ် parks ကဘယ်နေရာမှာသုံးပါလဲဆိုရင်12နာရီကျော်သွားရင် parks ကိုသုံးမယ်12နာရီကျော်သွားရင်ဘာကိုသုံးမလဲ parks ကိုသုံးမယ်စနစ်ကနေ6ထိက parks ကိုသုံးမယ်6ကနေပြီးတော့နောက်စနစ်ကိုပြန်သွားမယ်ဆိုရင်ဘာကိုသုံးမလဲဆိုရင်2ကိုသုံးမယ်စနစ်ကျော်သွားရင် pass ကိုသုံးမယ်စနစ်ကနေပြီးတော့6စနစ်ကနေ6ဘက်ကနေပြီးတော့ဟိုဘက်ပြန်ပြီးတော့စနစ်ဘက်ကိုပြန်သွားမယ်ဆိုရင်2ကိုသုံးမယ်ဒါလေးကိုသိရပါမယ်ဒါဆိုရင်သူ့ရဲ့ format ကလေးကဘာဖြစ်မလဲဆိုရင် minute plus parks or 2 plus hour ဖြစ်ပါတယ်နိုင်တွေကိုသုံးတဲ့အခါမှာ HOU က
hour လို့မထွက်ပါဘူး HOU က hour လို့ထွက်ပါမယ်ဒါဆိုရင်အခုဒီ format ကလေးကိုမှတ်ထားမယ် rack ကဘာကိုရည်ညွှန်းတာလဲဆိုရင် minute ကိုရည်ညွှန်းတာပါ rack ကဘာကိုရည်ညွှန်းတာလဲ minute ကိုရည်ညွှန်းတာ blue ဒါမှမဟုတ် purple ပေါ့နော်ဒီခရမ်းရောင်ဒါမှမဟုတ်အပြာရောင်လေးရည်ညွှန်းတာက2လား pax လားဆိုတာကိုရည်ညွှန်းတာစနစ်ရဲ့ဒီဘက်စနစ်ကနေ6ကြားဆိုလို့ရှိရင်ဒီခုစနစ်ကနေဒီ6ကြားဆိုရင်တို့က pass လို့ပြောမယ်တကယ်လို့6ကနေပြီးတော့စနစ်ကိုသွားမယ်ဆိုရင်2လို့ပြောမယ်နောက်ထပ် green ကတော့ hour လက်တံလေးကိုရည်ညွှန်းတာပါဒါဆိုရင်တို့ကကြည့်ရအောင်ဒီဟာလေးဆိုရင်မြန်မာလိုအရင်တွေးမယ်ဘယ်လောက်လဲဆိုရင်6နာရီ15မိနစ်ဒါဆိုရင်ဒီချက်ပြောထားတယ်15မိနစ်တွေဆိုရင် quarter လို့သုံးမယ်15မိနစ်လို့မသုံးမယ်နဲ့ quarter လို့သုံးမယ်အဲကြတော့ quarter ဆိုတော့စနစ်ကြော်ပြီဆိုတော့ pax quarter pax ဘာလောက်လဲလက်တံလေးက6ဆိုတော့6 quarter pax 6 quarter pax 6လို့သုံးမယ်โอเคနော်ဒါဆိုရင်နောက်တစ်ခုကိုကြည့်မယ်နောက်တစ်ခုကကြတော့ဘယ်လောက်လဲဆိုရင်သူက12နာရီထိုးဖို့သူကဘယ်နှမိနစ်လိုမှာလဲ25မိနစ်လိုမှာ12နာရီထိုးဖို့25မိနစ်နောက်တစ်ခုကပြောရရင်17:35ပေါ့ဒါဆိုရင်တို့က red ကိုအရင်တွက်မယ်နောက်တစ်ခုက blue တွက်မယ် green တွက်မယ် red ကဒီစနစ်ကိုသွားဖို့ဘယ်နှမိနစ်လိုလဲ25မိနစ်လိုတော့25ဟိုဘက်ကိုသွားမှာဆိုတော့6ကနေကျော်လာပြီဆိုတော့ဟိုဘက်ကိုသွားမှာဆိုတော့ pax သုံးလို့မရဘူး2သုံးမယ်25 to 12 okay တကယ်လို့ဒီနေရာမှာလက်တံအရှိလေးက red လက်တံလေးက6တိတိကိုရောက်နေမယ်ဆိုရင်တော့ဘယ်လောက်လဲ it is hard လောက်ဖြစ်မလဲ11ပေါ့နော် it is hard 11သူက17ခွဲဆိုပြီးတော့ it is half past 11ပေါ့ it is half past 11 17ခွဲဆိုပြီးတော့ဖြစ်မယ်ဒါလေးက6ကိုနည်းနည်းလေးကြော်သွားတော့ it is 25 to 12နိုင်တွေကိုဖြစ်မယ်ဆိုရင် it is ထည့်ပေးရပါမယ်နောက်တစ်ခုလေးကြည့်အောင်ဒါလေးကတော့ digital ပိုင်းလေးနဲ့ပြောတယ်ဆိုရင်တော့ဒါကတော့ရိုးရှင်းရှင်းလေးပါ5:34ဒါမှမဟုတ်လို့ရှိရင် HOH ဒါဆိုရင်8နာရီ10မိနစ်မှန်တည်တယ်5:34ဆိုရင်9နာရီ34မိနစ်မှန်တည်တယ်ဒါဆိုလို့ရှိရင်နောက်ထပ်ကဘာလေးတွေရှိမလဲဆိုလို့ရှိရင်နိုင်လေးတွေကိုပြင်မယ်ဆိုရင် it is နောက်က o'clock ထည့်ပေးမယ်စနစ်ကနေဒီဘက်ကိုကြော်သွားတယ်ဆိုရင် pax လာမယ်6ကနေပြီးတော့စနစ်ကိုပြန်သွားမယ်ဆိုရင်2လာမယ် it is 5 pax it is 10 pax it is quarter pax it is 20 pax it is 25 pax 6တက်တဲ့ဆိုရင်တော့စနာပြောခဲ့သလိုပဲ17ခွဲလိုပဲ it is half pax it is 25 to it is 20 to it is quarter to it is 10 to it is 5 to ဆိုပြီးတော့နိုင်လေးတွေကိုပြောနိုင်ပါတယ်ဒါဆိုရင်ဒီshare လုပ်တဲ့အပိုင်းလေးမှာ AM ရဲ့ PM အပိုင်းလေးရဲ့နောက်တစ်ခုကစနစ်ကြော်သွားပြီဆိုရင် pass နဲ့300မှာရဲ့6ကနေစနစ်ထိဆိုရင်2နဲ့300မှာရဲ့အသုံးလေးကိုရမယ်လို့ထင်ပါတယ်နောက်တစ်ခုကဘာရမလဲဆိုရင်နိုင်တွေမေးတဲ့နေရာမှာ it is ဟလာit is နဲ့ပြန်ဖြေမယ်နောက်တစ်ခုကမေးတဲ့နေရာမှာ formal နဲ့ informal နဲ့ရှိမယ်ဒါ conclusion အချင်းချုပ်တာပေါ့နော်နိုင်တွေကိုပြောတဲ့အခါမှာဘာတွေနဲ့ format ကလေးနဲ့သုံးမယ် minute plus past or to plus hour လေးနဲ့သုံးမယ်နောက်တစ်ခုက hour plus minute ရှိတယ် hour plus minute ကဘာလဲဆိုရင်ခုနက digital လေးနဲ့ပြောထားတဲ့ပုံစံလေးပါပဲ HOH ဒါမှမဟုတ်ရင်5:34ဆိုရင်လည်း5:34ဒါလေးနဲ့ပြောပြီးတော့လည်းသုံးလို့ရပါတယ်ဒါဆိုရင်ဒီနိုင်လေးတွေမေးတာဖြေတာအချိန်နိုင်လေးတွေမေးတာဖြေတာလေးတွေကိုရမယ်လို့ပြောလင့်ပါတယ်တကယ်လို့မရှင်းတာလေးတွေရှိတယ်ဆိုလို့ရှိရင်လည်း comment မှာမေးလို့ရပါတယ်ချက်ထပ်ပြီးတော့အများကြီး in detail အသေးစိတ်ပြန်ရှင်းပြသွားပါမယ် okay ဒါဆိုရင်နောက် video clip မှာပြန်လည်ဆုံတွေ့ကြပါမယ်comment လေးတွေမှာ recommend ပေးပြီးတော့ပြန်ပြီးတော့ participate လုပ်ပြီးရင်တော့ video file လေးတွေ share ပြန်လုပ်ပေးရတာအရင်အင်အားရှိတာပေါ့နော်တကယ်လို့ကျောင်းသားတွေဘက်က learner တွေဘက်ကအရင် passive ဖြစ်နေတယ်ဆိုရင်တော့ teacher active ဖြစ်နေလဲနည်းနည်းလေးအားရောတာပေါ့နော်ဒါကြောင့်မို့လို့ comment လေးတွေမှာပြောပေးပါမေးပေးပါ
လို့အကြံပြုပေးချင်ပါတယ် okay bye bye